မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစေရောကိုပါလူ့ကျုံ့ငင်းချပါစေကြောင်း PVTV ဖွဲ့သားများကစုတောင်းမေတ္တာပို့သလာရပါတယ်။အခုအချိန်ကစပြီးတိုင်းနဲ့မြန်မာပြည်အောင်စုပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာသောတိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမຫນွေဦးလေးပြပါ။ပထမဦးစွာမြောင်ငကားပေါက်ရွာကိုညအချိန်မီတင်ရှုပ်သည့်စစ်တပ်စစ်ကြောင်းတိုက်ခိုက်ခံရတဲ့တွင်တင်ဆက်မှာပါ။စကိုင်းတိုင်းမြောင်မြို့နယ်ငကားပေါက်ရွာကိုညအချိန်မီတင်ရှုပ်နေသည့်စစ်တပ်စစ်ကြောင်းကိုမဟာမိတ် PDF တပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်သား6ဦးသေဆုံးခဲ့ကြောင်းမြောင်မြို့နယ် CDSOM အဖွဲ့ကဆိုပါတယ်။ထို့သောတိုက်ခိုက်ခံရပြီးနောက်အကြမ်းဖက်စစ်တပ်စစ်ကြောင်းသည်ကျေးရွာအတွင်းမှတပ်ပြက်ခါဆက်လီများပေါ်သို့တက်ပြေးစဉ်မဟာမိတ် PDF တပ်ပေါင်းစုများကလိုက်လံတိုက်ခိုက်ခဲ့ပြီးစစ်သား6ဦးထပ်မံတေဆုံးခဲ့တယ်လို့ဒေသခံတွေမှသိရှိရပါတယ်ရှင်။တမူးတွင် PDF မဟာမိတ်တပ်စခန်း6ခုစီးနှင်ခံရပြီးတိုက်ပွဲဖြစ်ပွားတဲ့သတင်းတင်ဆက်မှာပါ။စကိုင်းတိုင်းတမူးမြို့ရှိ PDF မဟာမိတ်တပ်စခန်း6ခုကိုအကြမ်းဖက်စစ်တပ်ကစီးနှင်ခဲ့ပြီးတိုက်ပွဲများအတွင်စစ်သား4ဦးသေဆုံးက PDF ရဲဘော်2ဦးကြာဆုံးခဲ့ကြောင်းတမူး PDF ထံမှသိရှိရပါသည်။နိုဝင်ဘာလ15ရက်နေ့ညနေ4နာရီခန့်မှစတင်ပြီးအကြမ်းဖက်စစ်တပ်ကတမူးမြို့ပြင်ရှိ PDF မဟာမိတ်ရင်းတပ်ဖွဲ့6ဖွဲ့၏စခန်းများကိုအင်အားအလုံးအင်ဖြင့်ဝင်ရောက်စီးနှင်တိုက်ခိုက်ခဲ့ပြီး PDF ရဲဘော်များကအင်အားမမျှသည့်အတွက်စခန်းများကိုအားလုံးဆုံးခွာခဲ့ရတာပါ။ကာကွယ်ရေးရဲဘော်အားလုံးအထူးကိတ်အကြဆုံးမရှိဆုတ်ခွာနိုင်ခဲ့ကြောင်းဗမာကျောင်းသားများအဖွဲ့ Burmese Students Organization BSO ကျောင်းသားတရင်ဤအဖွဲ့ကောင်းဆောင်ကိုအောင်ဖြိုးကျွယ်မှထုတ်ပြန်ထားပါတယ်။ November 14ရက်နေ့ကလည်းအကြမ်းဖက်စစ်တပ်နှင့်ဒေသခံကာကွယ်ရေးတပ်ဖွဲ့များအကြားတိုက်ပွဲအပြင်းထန်ခဲ့ပြီးအကြမ်းဖက်စစ်တပ်မှ4ဦးသေဆုံးက PDF ရဲဘော်2ဦးလက်နက်ကြီးGT မှန်ကြဆုံးခဲ့ကြောင်းသိရှိရပါတယ်ဆလပီမုတ်ပလင်လန်းဆောင်ဂိတ်40မမဖြစ်ပြစ်ခတ်ခဲ့ရတဲ့တရင်တင်ဆက်မှာပါမွန်ပြည်နယ်ကြိုက်ထုံမြို့နယ်မုတ်ပလင်လန်းဆောင်ဂိတ်တွင်စောင့်ကြနေသောစစ်ကောင်စီတပ်မှစစ်သားများကိုပြည်သူ့ကာကွယ်ရေးအဖွဲ့များက40မမဖြစ်ယနေ့နနက်7:45မိနစ်တွင်တွားရောက်ပြစ်ခတ်ခဲ့ပြီးစစ်သားထိခိုက်မှုရှိနိုင်ကြောင်းမဟာမိတ်အဖွဲ့တွေကဆိုပါတယ်လက်ရှိအချိန်မုတ်ပလင်ဂိတ်တဝိုက်မှာကင်းမုန့်နေချထားတယ်လို့သိရပြီးဂိတ်အဝင်မှာလည်းအစစ်အစေးကြမ်းတမ်းနေပါတယ်။နောက်ဆုံးအနေနဲ့မတ္တရာတွင်စစ်ကား3စီးမိုင်းဆွဲခံရတဲ့တရင်တင်ဆက်မှာပါ။မန္တလေးမတ္တရာမြို့နယ်တွင်စစ်ကား3စီးမိုင်းဆွဲခံရပြီးစစ်ကောင်စီတပ်သားအမြောက်အပြားထိခိုက်တယ်လို့ဒေသခံအဖွဲ့တွေကဆိုပါတယ်။ဒီဇင်ဘာလ16ရက်နေ့နက်3:15မိနစ်တွင်မတ္တရာမြို့နယ်မကြီးကုန်းရွာနှင့်တောင်ကန်ရွာအကြားတွင်ပြူစောတိနှင့်စစ်သားများအင်အား90ခန့်လိုက်ပါလာသောစစ်ကား3စီးကိုဒေသခံကာကွယ်ရေးတပ်ဖွဲ့များကမိုင်းဆွဲတိုက်ခိုက်ခဲ့တာပါ